ရန်ကုန်တိုင်းအတွင်းကလူဦးရေအထူးထက်ဆုံးမြို့နယ်တစ်ခုဖြစ်တဲ့လှိုင်သာယာစက်မှုမြို့တော်မှာအနေနဲ့အရရက်ကအလုံးလာလုံးကြားတဲ့လူသမားတွေဟာကမ္ဘာကရွက်ကကိုဗစ် 19ပေါ့နော်ဒီပတ်စံဟိုပို့ပြီးတော့ကြတော့ဒီဘယ်လိုပြောမှာလဲကူးမာထက်ညီမတို့လက်ရှိပေါ့နော်လက်ချင်းနေဝင်ညီမတို့ကရင်ဆိုင်ဖြစ်ရှင်းရမှာဖြစ်တဲ့အတွက်ညီမတို့လက်ရှိအချိန်နေပုံမှာပဲမူတည်ပြီးတော့နေရမှာပဲညီမတို့အလုပ်ဖွင့်လို့ရှင်ကူးမလာဆိုတော့တွေးမျိုးနေကြောက်တယ်ဒါပေမဲ့ဖွင့်လို့လုံးတော့ချိန်ကြတော့လဲညီမတို့ကကြောက်လို့မဖြစ်တော့ဘူးလေအဲအလုပ်မသွားလို့ရှင်ညီမတို့ဆိုဘောနက
bi phit par de sa yong a lo yong tacho ga a lo tama re ma le yoga ku sa khan ya hmu re shi ni bi yoga po twe shi de sa yong twe ko po twe shi tu lo lo khe de area ko da pait tha ga sa yong ko sat let le pat khwin pe tha par de အဲ့ဒါကြောင့်ယောဂကုသမှာစိုးရိမ်ပြီးအလုံးမလုံးရင်လဲကြုံတွေ့ရမယ့်အခက်အခဲတွေကိုစက်ရုံအလုံးသမားတဦးဖြစ်တဲ့မတ်ယူထေကအခုလိုပြောပြပါဗျ။ကျွန်တော်ဆယ်စုတရာကျော်လောက်ရှိနေလို့ပြောလို့ရ၊နေရဝန်းကျင်လောက်ရှိပြီ။ကိုဗစ်လူနာပေါ့နော်။အဲပြန်ဆင်းတဲ့သူတွေရောအခုဖြစ်တဲ့သူတွေရောကိုကွာရန်တင်းစင်တာမှာတနေ့ကိုကား2စီ3စီတစ်စီးဆိုအနည်းဆုံးလို့ပဲသွားနေတာပဲ။ဒါပေမဲ့ညီမတို့ကအဲ့ဒါကြီးကိုတနေ့တနေ့တိုင်းသွားနေလို့မဟုတ်ကြောင်း quarantine center သွားနေလို့ကိုပါမလားငါတို့အလုံးမသွားဘူးအလုံးထွက်ဖို့ဆိုရလဲအဆင်မပြေဘူးနေနေမှာဆိုလဲအလုံးကခုနေတိုင်းကလုံးဝအောင်ရှားနေရပြန်ဖို့ဆိုရလဲမဖြစ်နိုင်ဘူးလေသွားမှလည်းအခက်ခဲရှိတယ်ဒီရန်ကုန်နေလို့အလုံးမစင်းမြန်ရင်လည်းအဆောင်ကရှိရအစားစီရှိတယ်ညီမတို့ဆိုရင်ပေါ့နော်အခက်ခဲတွေရှိရဆက်ကြောင်အလုံးယုံတွေမှာလူဦးရေထူးထူးထက်ထက်ကြားတဲ့အလုံးလုံးကင်ရပြီးသူတို့နေထိုင်ကြရတဲ့အဆောင်တွေကလည်းကြက်သိပ်ပြီးရေချိုးကန်တဲ့အိမ်သားကိုအများစုဘုံစနစ်နဲ့300တာဖြစ်တဲ့အတွက်တန့်ရှင်းမှုနည်းတဲ့အပြင်ကျန်းမာရေးနဲ့ညီညွတ်မှုမရှိတာကိုလည်းတွေ့ရပါဗါး။အဲ့ဒီလိုအခြေအနေမျိုးရှိပေမဲ့ဈေးသက်သာတာကြောင့်လူများစုနေထိုင်ရတယ်လို့ AR တိုင်းကနေအလုလာလုပ်တဲ့မတ်နီလာနယ်ကပြောပါဗါး။အိမ်သားတွေပါတယ်အဲ့လိုရေချိုးကန်နေရတော့မတန့်တာလားမတန့်အောင်ပေါ့။ဟိုစိတ်ထဲမှာလည်းမျိုးဟိုငါတို့ဆောင်ကမတန့်လို့များဟိုကိုဗစ်များဖြစ်မလားအဲ့လိုမျိုးတော့ပြောမိရဒါမဲ့ကိုကတော့အတက်နိုင်ဆုံးကိုဘက်ကနေပြီးအတက်နိုင်ဆုံးကာကွယ်တယ်။လေးရောက်နေတာဆိုတာလုံးဝမကောင်းဘူး။ဘာလို့လဲဆိုတော့အခန်းချင်းလေးမှာလေးရောက်နေရသူ့မှာယောဂချင်းမှလည်းမသိဘူးကိုချင်းမှာယောဂချင်း။ဒါမဲ့အခန်းတစ်ခန်းမှာနှစ်ယောက်နေရတော့အကောင်းဆုံးပါပဲ။ဘာဖြစ်လို့လဲဆိုတော့ယောဂဘိုးတွေကတည့်ရတိုင်းပဲ။ဒါမဲ့တမီးတို့ကတော့လေးရောက်နေရတယောက်တောင်းဝက်ဆိုနေ။နှစ်ယောက်တည်းခွင်းနေဘိုးတွေကြတော့လည်းအဆင်ပြေဘူးလေ။ပတ်စံအိမ်ဝင်လဲပိုးရတဲ့အခါကျတော့ကိုဘက်ကလည်းပြန်ကြည့်ရတယ်။လေမတရားတော့တော့နှစ်ယောက်တည်းနေ3000ဆိုရင်အရင်များပါမယ်ကိုစားဖို့ကကြီးသေးလေအိမ်နဲ့ပို့ဖို့ကြီးတရားတောင်းဝဲဆိုတော့သူတို့တက်လဲကြံနဲ့အိမ်တော့လဲဆင်ပြေလှိုင်းတန်ရမြို့နယ်မှာစနစ်ကျတဲ့အိမ်ငါးစနစ်တွေမရှိတဲ့အပြင်စီးပွားရေးအနေနဲ့သာအဆောင်တွေကိုဆောက်လုပ်ကြပြီးဘေးထွက်အဆိုးကျိုးတွေကိုတာဝန်ခံမှုမရှိဘူးလို့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဝင်းမောင်ကဆိုပါတယ်ဒီစက်ယုံတွေဟာလာဒီလုပ်ငန်းခွင်တွေမှာအသိပညာပေးမှုကတော့ဒီကြော်ညာဆိုင်းဘုတ်လေးတွေအနေနဲ့သူတို့ဗီနိုင်းလေးတွေကတ်ထားတာတော့ရှိတယ်။တိုးတော်လည်းဒီအသိပညာပေးမှုကလုံလောက်မှုမရှိသေးပါဘူးတကယ်တမ်းကြတော့ဒီဆက်ရုံအလုံးရုံကကူတာလားတက်ဆိုင်ရတဲ့အဆောင်နေတဲ့အတွက်အဆောင်မှာဆိုဘုံပုံစံစနစ်တုံးကြတာရှိတယ်။အမှရေမိန်လာဓာရီကိုတုံးကြတဲ့အခါကျဒီအဆောင်တွေကပဲကူကြတာလားဈေးတွေအားပဲကူတာလားဆိုတာလိုင်းသားမှာတော့ရှုပ်ထွေးတယ်ဒီဟာပြောဖို့အတွက်တိုးတော်လည်းပဲကျွန်တော်ဒီအဆောင်နဲ့ပတ်သက်လို့အဓိကဟိုပြောချင်တာကကျွန်တော်တို့မှာကစနစ်ကြတဲ့အိမ်ငါးစနစ်တွေအဆောင်စနစ်တွေကလိုင်းသားမှာမရှိဘူးဟိုပတ်စံရှိတဲ့လူကထလုပ်ပတ်စံရှိတဲ့လူကအဆောင်ထောင်းဟိုလိုင်းသားသူလိုင်းသားသားတွေထဲကလည်းအဆောင်ပိုင်ရှင်တွေရှိတယ်လို့ဟိုမိုးကောက်လိုဟာမျိုးရှမ်းပြည်ရလိုမန္တလေးရလိုပသိမ်တောင်ကြီးတော့ရန်ကုန်မြို့မြို့လေကောင်ကပုံပေါ်တွေကလည်းဒီမှာအဆောင်လာဆောက်ထားတာတွေရှိတယ်မြေခွဲဝေပြီးတော့ဒါစီးပွားရေးလုပ်ငန်းတစ်ခုလို့ဆောက်တာဒါပေမဲ့အဆောင်ဆောက်ပြီးရောဒီအဆောင်ကိုသူတို့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တာအဝင်ငွေရတဲ့လုပ်ငန်းတစ်ခုဖြစ်တာသူတို့လုပ်ထားတယ်အဆောင်မှုတွေနဲ့ထားခဲ့ပြီးရောအချိန်တိုင်းပတ်စံသာလာသိမ့်တယ်ဒါပေမဲ့ဒီအဆောင်ရဲ့ဆိုးကျိုးကောင်းကျိုးဒီအဆောင်ကြောင့်ဖြစ်ပေါ်လာတဲ့ပဝန်းကျင်အခြေအနေအမိုက်ကအစပဝန်းကျင်ညဉ့်ဉန်းမှုကစရေစိုးစွန့်ပြစ်မှုနောက်တစ်ခါဒီစောစောကပြောတယ်ဒီလူမှုဒုက္ခတွေကိုသူတို့ဘာမှဟိုတာဝန်ခံမှုမရှိကြဘူးအခုလိုကိုဗစ်ကာလမှာအဆောင်ပိုင်ရှင်တွေအနေနဲ့အခုအဆောင်တွေကိုပြစ်မှတ်ကြပဲကြီးကြပ်ပေးဖို့လိုတယ်လို့အဆောင်ပိုင်ရှင်တအူးဖြစ်တဲ့ဦးစိန်ဟန်ကပြောပါတယ်
ဟိုဘယ်လိုပြောရမလဲအဆောင်ပိုင်းရှင်နေလဲဟိုကိုဗစ်ကလာရေးတစ်ခုမှာပေါ့ကိုပတ်ဆံရာရေးတစ်ခုနဲ့ဒီကိုဗစ်ကြီးကိုတော့ဟိုဝင်မတိုက်ကြပါနဲ့လို့တော့ပြောချင်ပါတယ်အဆောင်ရှိတဲ့လူတွေပေါ့ဒီကိုဗစ်ကလာရင်မှာကိုဗစ်ကယူဆိုင်ပြီးတော့ကိုဆောင်ပေါ့ဥပိ္ခာမတူဘူးဦးလေးတောင်းတိုက်တွန်းနေတယ် စမ်းမှုမျိုးတော့ဖြစ်တဲ့လိုင်သာယာမှာအလုံးသမား၃000ကျော်ရှိပြီးအဆောင်ပေါင်း၆000ခန့်ရှိတာဖြစ်ပါတယ်။တနိုင်ငံလုံးကရွှေပြောင်းလုပ်သားတွေအများဆုံးနေထိုင်ရာဖြစ်ပြီးနေ့စဉ်လူမှုဘဝခက်ခဲမှုတွေအများဆုံးရှိနေတာဖြစ်ကာကိုဗစ်ကာလမှာအဲ့ဒီလိုအခက်အခဲတွေကိုဆက်လက်ရင်ဆိုင်နေကြရအောင်မှာပဲဖြစ်ပါတယ်ရှင်။